အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမာဟီဒေါ်စုလိုင်ရဲ့2024ခုနှစ်ဇန်နဝါရီလတစ်လပိုင်းအတွက်အမိများကပြောတော့ကံကြမ္မာဖေးရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကို Subscribe မိနေရလေးဆိုရင် Subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာမကြီးဒေါ်စုတိုင်ရဲ့2024ခုနှစ်တလပိုင်းဇန်နဝါရီလအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုရောက်ရှိလာတဲ့နရောလပြည့်နေ့ကနေစပြီးတလတာအတွက်အမိများမှပြောတော့ကံကြမ္မာကိုတနင်္ဂနွေအမိအစကနေစပြောပါမယ်နော်တနင်္ဂနွေနဲ့စရဲအမိပိုင်ရှင်နေပါတော့အားလုံးသိပြီးသားနော်ဆ iamat တာကိုဟိုဒီ light နေရှေမှာဆိုလို့ဟိုအသေးစိတ်ခတိုင်းလို့မရှင်းတော့ဘူးနော်အဲ့တော့တနင်္ဂနွေနဲ့အစပြည့်ရဲ့အမိပိုင်ရှင်နေကအခုရောက်ရှိလာမယ်တလတာကံကြမ္မာအရာအလုံးကောင်းပါတယ်နော်ယာရုကုန်ချိန်တွေတိုးတက်မဲ့လာဖြစ်တယ်လို့ဖော်ပြထားတယ်။ပြီးရင်ကံကောင်းခြင်းတွေလည်းရောက်လာပါလိမ့်မယ်။စီးပွားရေးကောင်းမွန်ပြီးနော်အောင်မြင်မှုတွေရမယ်။ဒါပေမဲ့တတိထားစရာကဒီလဟာအဲ့ဒီတင်းဂရီနန်နဲ့အစပြုတဲ့အမိပိုင်ရှင်တွေအတွက်အတိုက်ခံများမဲ့ကာလဖြစ်တယ်လို့တော့ဖော်ပြထားပါတယ်။ပညာရေးနဲ့ပတ်သက်ရင်တော့အောင်မြင်မှုကောင်းတွေရရှိမဲ့လာတလာဖြစ်ပါတယ်။အနုပညာလုပ်ငန်းလုပ်တဲ့သူတွေဖြစ်မယ်ဆိုရင်တော့ပိုပြီးကောင်းမွန်တဲ့အောင်မြင်မှုတွေကိုရမယ်လားပါအခြေအနေပတ်သက်ရင်တော့ကံကောင်းမယ်အခြေအနေပတ်သက်ရင်တော့လူကြိုက်များမယ်လားဖြစ်တယ်လူကြိုက်များမယ်ဆိုတာကိုယ့်ကိုနှစ်သက်တဲ့သဘောကျတဲ့သူတွေများမယ်လို့ဆိုတာဖြစ်ပါတယ်တော့အိမ်တော်ရင်နဲ့ပတ်သက်ရင်တော့စိတ်အနှောက်အယှက်အနှဲငယ်ဖြစ်စေတတ်တယ်လို့ဖော်ပြထားပါတယ်ကျမ်းမာရေးရတော့ထိခိုက်မှုကြောင့်ဖြစ်တဲ့ခါနာခါကြိုက်တာမျိုးတွေကိုတော့ရှိစေတတ်လို့သတိထားဖို့လိုတယ်လို့လည်းဖော်ပြထားပါတယ်ပြလို့ရမယ်ကုသိုလ်ကတနည်းဦးနေနေတိုင်းတတ်တတ်လို့ဟင်းလေးကိုပြင်ဆင်ပြီးအုံဆုံးကိုချက်လို့အယုံဆုံးအဖြစ်နဲ့နော်ကတ်လှူဖို့ပါအဲ့ဒါတနည်းဦးနေနေမှာဆောင်ရွက်ရမှာဖြစ်ပါတယ်နော်နောက်တနည်းလာနေနဲ့အစပြုတဲ့အမိပိုင်ရှင်နေပါတနင်္လာနေ့နဲ့အစပြုတဲ့အမိပိုင်ရှင်တွေကတော့မိမိဆန္ဒမရှိတဲ့ခရီးတွေကိုတွားရတတ်တယ်လို့တွေ့ရပါတယ်။နော်နောက်တစ်ခါရေထွက်ကုန်ပစ္စည်းလုပ်ငန်းပြုလုပ်တဲ့သူတွေကတရိပ်ထားစရာကတဘာဝဘေးကြောင့်ဖြစ်တဲ့ဆုံးရှုံးမှုတွေရှိနိုင်လို့တရိပ်ပြုဖို့လိုပါတယ်။ဒါပေမဲ့အပြင်ကိုရောက်နေတဲ့ငွေတွေကတော့မိမိရှိကိုပြန်ဝင်လာမဲ့အချိန်ကာလဖြစ်တယ်လို့ဖော်ပြထားပါတယ်။နောက်ရေရင်တူးတာရေကန်တူးတာတူဖို့ရေးလောက်တာအဲ့ဒီအလုပ်မျိုးတွေဆိုရင်တော့ဒီလာထဲမှာနည်းနည်းလေးသတိထားပြီးလှုပ်ဆောင်မှုလိုပါတယ်နော်အားနည်းချက်ရှိတယ်လို့ဖော်ပြထားလို့ပါအခြေအနေနဲ့ပတ်သက်ရင်တော့အခက်ခဲရှိနိုင်တဲ့လာတလဖြစ်ပါတယ်နော်ဒါပေမဲ့လည်းအိမ်အောင်နဲ့ပတ်သက်ရင်တော့ကောင်းမွန်တယ်သို့တော့အိမ်အောင်ဖဲရဲ့ကျန်းမာရေးကိုတော့နည်းနည်းလေးကယူဆိုင်ဖို့လိုတယ်လို့လည်းဖော်ပြထားပါတယ်မိမိကိုယ်ရင်ရဲ့ကျန်းမာရေးအရတော့နှလုံးနဲ့ပွေးတို့အဲ့ဒီကျမ်းမာရေးဝေဒနာတွေကိုတော့တနင်္လာနေ့နဲ့အစပြုတဲ့အမိပိုင်ရှင်တွေကသတိထားဂရုစိုက်ရမှာဖြစ်ပါတယ်။တနင်္လာနေ့နဲ့အစပြုတဲ့အမိပိုင်ရှင်တွေပြုလုပ်တဲ့နဲ့ကုသိုလ်ကတော့နေ့စဉ်နေ့စဉ်မြတ်စွာဘုရားရှင်ကိုတောက်တော်ရေ၃ခွက်ကိုပြင်ဆင်ပြီးနေ့စဉ်မပြတ်ကတ်လှူပေးဖို့ဖြစ်တယ်လို့မိမိရဲ့မွေးနေ့တိုင်းအယုံအချိန်မှာနွားနို့တက်ခွက်ကိုဖန်ခွက်နဲ့ပြင်ပြီးဘုရားရှင်ကိုအသေးချာကတ်လှူပါအခုဆရာမပြောလိုက်တာတနင်္လာမဟုတ်ဘူးเนาะတနင်္လာเนาะနေ့မွေးတဲ့လူကလည်းတနင်္လာနေ့အမိနာမမှာတနင်္လာနဲ့အစပြုတ်ထားပြီမဲ့တနင်္လာသာသမီမဟုတ်ဘူးဆိုရင်မိမိရဲ့မွေးနေ့အဲ့ဒီလိုနေ့မျိုးတွေမှာเนาะအယုံအချိန်မှာနွားနို့တစ်ခွက်ကိုကတ်လှူပေးဖို့ပါနောက်အင်္ဂါနယ်နဲ့စတဲ့အမိပိုင်ရှင်တွေပါအင်္ဂါနယ်နဲ့စတဲ့အမိပိုင်ရှင်တွေကတော့ချမ်းမြေဆိုင်ရာအယောင်းွယ်တွေအောင်မြင်လိမ့်မယ်เนาะနောက်ကြိုတင်ပြီးတူလောင်ထားတဲ့ပစ္စည်းတွေကနေအကျိုးအမြတ်တွေရပါလိမ့်မယ်စီးပွားဘက်တွေကနေပြိုင်ဘက်အဖြစ်ပြောင်းလဲသွားစေနိုင်တယ်လို့တွေ့ရပါတယ်ဒါကိုတော့ကိုစီးပွားရေးလုပ်တဲ့အချိန်မှာစင်ဆက်မပြတ်ဒရိလေးတလတာဒရိထားသွားဖို့လိုပါတယ်ပညာရေးနဲ့ပတ်သက်တဲ့ကံတရားကတော့ပညာရေးနဲ့သဆိုင်တဲ့ဒီပခီးစင်တွေနဲ့ပတ်သက်ပြီး
along Kaumone, Latala Chetalo. See why in a patate, keep up, he sent a galley, Kaumonello, Popia, Tabare. A chain at Pate Pidoro, Can Kaune, Latalalo, no, in an anet saturate, me by Shenego, Popia, Betabare. In a patate, you know, in on Bet Sigani, Taringa, Jayavaline, no, in on Baye, Kaumone. See one little about Pito Muri, Yadu, to that, that is Sada Piamano, oversee young near Swinle, Dadilu the Rini, when I lay me ball. No, Dime, Jemma in a bad day, you know, a sign in a sign, eh? Jemma, you go raw, did a la long, can you cycle, Lorelo, Pop Yak, Tara lip chepae? No, in an anet saturate me by Shenega, the Ritu Yama, Kudu net, but that be a day chapulu for Lore. Gone at John Yari, Shidalo, Jemma in a bad day, Lu Achetti. A chat three tassia, Neng and Lily, she needed to eat. Kudu Guru, Bobo, Baba Line, Tea out the Kudu Chalu, Pecha Pilopa. Pilop then Aga, Supari, Supayam, you know. Nancy, be met a cho, Suma Bari, Nancy, she ate. Supari, Nancy, Nino Yang. Eri, Ben Tabuing, oh, no, Ben O didn't alone at Yansemi, the Lalo Piashamo, Manure and Lady, Katu Pedabo, Lurelo, Pop Yak Tower, no, Dalio, that it do be Losama. Not a car, both who nan and sorry, me by shenny. No, but who nan and sorry, me by shenny, garo. A winner said, baby, low yardy, a low tree. A chain kitakana, sounds like Niara, Muri, Tepale. Talk on your sea, long and rain, but they, you know, on your mood, she may look, do ya worry? Matuni, long and Naku Gani, Wingway County, Yala, Melule, Pop Yak, Tavari. Jenya in a but they, you know, Dilaha, Nenelli. A payment can ya make lap to delo, pop ya, tabare. A chee, maro, a tee me, a loe, can ya, tabare, dajao, sagrega, jote me down et ya, na lemu, ya you tabo, lure lava. No, ain't now in a bathe, not a gay gum on it lap to day. Ain't now net bathe, your shrink cham yis, yari, jump to yame, lata lava. Jemma ye yaro, a ye bian it, sign net, jemma ye guro, ga you sayamelo, pop ya, tabare. No, at all, Bodun and it, sorry, me by Shane, Dulu Yame, Kudu. Balayamless, or Bodun Neta, Coffee, the Quenne, Gaunye Mount, the Buego, Yen Semi, Mimi, and Piajan Domabe, a young son, a penne, Gashubo, Tabari. Jada Rain, Nene, Saturate, and me by Shane. Jada Rain, Nene, Saturate, and me by Shane, Garo, a good Yashi Lare, Larema, ain't a beyond straight, Dulu Yarari, Tabali. Jamia Yarana, a young way to look dead to re. Lowe Yarana, a young way to look dead to re, so you know, a young way. Omye mu, she may look, pop yawa, eh? Deepa, see one long and in it, but the young lady, a cho, a net, tin shame, ladala, chepari. Dinya, a quaint gongly, pop out, la melo, pop ya, tabari. Kayi doa, you know, kayi sin, a da, a sea, chippy. Jenja, Dede, Sure, Gandia, Shinelo. Dala Dama, Kayi Dwaramin, Soyan Kis and a Bathe, Jotin, Yen Sam Mudrigo, Abe Cha, Lila, Seasonbo, Lu Adelo, Deluli, Popian, Tabare. A chain at Bathe, you know, Mimu, Gan Lan Lare, Duri, the young Maka, Shiva, Lime, Damiana, Sampuene, a chain Gala Lube, Suraba. Ain't I in a Bathe, no, ain't I come on it, Lada Lava. Jemma ye ya, le chao, le pyo ne ta sa ne jemma ye go ro, tari tha, kayu sa ya me la phe pa re. Jada ri ne ne sa pyo re, mi pa in shen ne a dwe, pyo lo ya me kudu ga, jada ri ne nyan ne dai ma, phaya shen go, ta ye pyo ye, ka lu chen kudu, pyo lo pe po, lo a pa re. Tao cha ne ne sa re, mi pa in shen ne, tao cha ne ne sa re, mi pa in shen ne ga ro, No mentor, we jay a choke when lava lay me. No, maybe Josa sound yet tabby. DJ ma ding way yam elu, your mentor, we muri ha, dilarema, when out lava lay me. Come and tell when you leave young nan damn you so you're not that it tire me. Those sound be that case are gani. No, maybe she go, we yap lama pepe me. Now pet, we yin young nan tell when I'm your or change me love than lava. Jadi gong jie siri, no? Jadi twa gong jie siri, yang wei bi luk jie, tu miu su yin no? Tamam ho yin. Leyang gan chung, sai piu re, tu ri su yin no? Udu jang pite, jie si mu ri gu ro, tari tabu lu ba re. Nangan yin chanin sa sa de, lo ngan shen ni, ane ne ro.
အချိန်နောက်ကြပေမဲ့အောင်မြင်မှုကောင်းရရှိမယ်လာတလာလို့ဖော်ပြထားပါတယ်ဒီညာရင်ဆိုင်ရာအထောက်အပံ့ကောင်းနေရရှိပါလိမ့်နော်အထောက်ပံ့ကောင်းဆိုတာဒါငွေကြေးအထောက်ပံ့လည်းဖြစ်မယ်ထောက်ပံ့ခြင်းလည်းဖြစ်ကောင်းဖြစ်မယ်ဒီညာရင်နဲ့ပတ်သက်ပြီးတော့မိမိဖြစ်ဆိုမဲ့အကြောင်းအရာတွေမိမိဝင်ရောက်မဲ့အကြောင်းအရာတွေကိုကြားကန်ကူညီမဲ့သူတွေပေါ်ပေါက်လာတာမျိုးလည်းဖြစ်မယ်နော်အဲ့တော့ပညာရင်နဲ့ပတ်သက်ပြီးတော့လိုအပ်ချက်ရှိလာသမျှကိုအခုအညီထောက်ပံ့ကောင်းနေဖြစ်ပေါ်မယ်လို့ဖော်ပြတာပဲဖြစ်ပါတယ်အခြေအနေပတ်သက်ရင်တော့ဒါတောက်ကြံနေတဲ့အစပြည့်အမြပိုင်းရှင်တွေကတော့အလွန်ကန်ကောင်းတယ်လို့ဖော်ပြထားပါတယ်အိမ်တော်ရင်နဲ့ပတ်သက်ရင်တော့ရန်သဘောဆောင်းပါတယ်ဒါကြောင့်အိမ်တော်တွေကတော့နော်တောက်ကြံနေတဲ့အစပြည့်အိမ်တော်တွေကတော့နော်ပြောရရင်တုံးနဲ့တူမေတ္တာရှေ့ထားစကားပြောကြားသွားဖို့လိုအပ်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့တယောက်နဲ့တယောက်ရန်သဘောဆောင်းမဲ့လာဖြစ်တယ်လို့ဖော်ပြထားလို့ပါအဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့အစာမှားတာကြောင့်ဖြစ်တဲ့ဥလန်းကြောင့်ဆိုင်ရာကျမ်းမာရေးကိုတော့သတိထားဂရုစိုက်ရမယ်လို့ဖော်ပြထားတာတွေ့ရပါတယ်ပြုတ်လို့ရမယ်ကုသိုလ်เนาะတောက်ကြနန်းနဲ့အစပြုတဲ့အမြေပိုင်ရှင်နေပြုတ်လို့ရမယ်ကုသိုလ်ကတောက်ကြနေ့ညနေတိုင်းဖျားရှင်ကိုတန်မြာဖြော်ရည်ကိုကတ်ထုတ်ခြင်းကုသိုလ်အဲ့ဒါကိုတရက်ထဲမဟုတ်ဘူးတလလုံးတလလုံးတောက်ကြနေ့ညနေတိုင်းမှာပြုတ်လို့ရမှာဖြစ်တယ်ဒီအပြင်မှာနောက်တစ်ခုပါပါသေးတယ်အဖြူရောင်ပန်းเนาะတလလုံးเนาะအဲ့ဒါကတော့တောက်ကြနေ့တရက်ထဲမဟုတ်ပဲတလလုံးဖျားရှင်ကိုအဖြူရောင်ပန်းနေနဲ့ပူဇော်နှံ့ရင်ပို့ပြီးကောင်းမှာပါလေ။စနေနေနဲ့စရဲအမြပိုင်ရှင်နေစနေနေနဲ့စရဲအမြပိုင်ရှင်နေကတော့အဆက်အသွယ်ကောင်းနေရလိမ့်မယ်နော်။အဆက်အသွယ်ကောင်းလို့ဆိုတာတကယ့်မင်္ဂလာပါ။နော်အဆက်အသွယ်ဆိုတာမျိုးမျိုးဖြစ်နိုင်ပါတယ်။စီးပွားရေးအဆက်အသွယ်လူမှုရေးအဆက်အသွယ်ကျန်းမာရေးအဆက်အသွယ်ပေါ့နော်။စရှိတဲ့မိမိလိုအပ်နေတဲ့အကြောင်းအရာတွေအတွက်ဆက်သွယ်ပေးတဲ့အဆက်အသွယ်ကောင်းနေရလာလိမ့်မယ်။နောက်တစ်ခုအိမ်အဆောက်ဦးအသက်များပိုင်ဆိုင်ရလိမ့်မယ်တော်ကုန်မင်္ဂလာရှိပါတယ်အိမ်အဆောက်ဦးအသက်တွေပိုင်ဆိုင်မယ်ခုလည်းရှိနော်အိမ်အသက်ဆောက်နေတဲ့လူဆိုရင်လည်းအောင်မြင်စွာအိမ်သက်တက်နိုင်မယ်ပေါ့နော်အဲ့တော့အိမ်အသက်ဝယ်ယူဖို့ကြံစည်နေတဲ့စနေနေ့နဲ့အစပြုတဲ့အမြပိုင်ရှင်နေဆိုလဲအိမ်အသက်ဝယ်ယူဖို့ဒါအောင်မြင်မှုရရှိလိမ့်မယ်လို့ဒါလို့ဆိုလိုတာဖြစ်ပါတယ်နော်ဒါကြောင့်အိမ်အသက်ဝယ်ယူပိုင်ဆိုင်ခွင့်ရရှိလိမ့်မယ်လို့ဖော်ပြထားတယ်ပိုင်ဆိုင်မှုအစ်စ်ပေါ့အဆောက်ဦးအစ်စ်နောက်တစ်ခုเนาะအလုံးလုံးတဲ့သူတွေအတွက်တော့ယာဒူးတိုးမဲ့လာဖြစ်တယ်လို့ဖော်ပြထားပါတယ်ဒါပေမဲ့သတိထားရမယ့်အချက်တစ်ခုဟာလက်အောင်ငယ်သားတွေကစန့်ကျင်တာတော်လှန်တာကြောင့်လေစိတ်ညစ်ရတာတွေတော့ရှိနိုင်လို့ဒါလေးကိုတော့သတိထားပြီးကြိုတင်ဂရုစိုက်စင်ကျင်ဖို့ဖြစ်တယ်เนาะပြင်ဆင်ထားလို့ရတာပေါ့နော်ဒီစီအဟောင်းအလုတ်အဟောင်းတွေကနေအကျိုးအမြတ်ရပါလိမ့်မယ်ကိုလှုပ်ထားပြီးသားအလုတ်เนาะဂျင်းနီမြုံနှံထားပြီးသားအလုတ်အဲ့ဒီအလုတ်တွေကနေအကျိုးအမြတ်တွေဝင်လာပါလိမ့်မယ်ပညာရေးအတွက်တော့စူးစားသလောက်အောင်မြင်မဲ့ကာလဖြစ်ပါတယ်ဒါကြောင့်စူးစားပါဘလောက်ပဲခက်ခဲတယ်လို့ဆိုပါစေရှေ့မှာငါအတွက်အောင်မြင်မှုရှိတယ်ဆိုတော့စိတ်နဲ့စူးစားပါစူးစားသလောက်အောင်မြင်မဲ့လာဖြစ်ပါတယ်စနေနေ့နေ့အစပြုတ်တဲ့ပုံကိုယ်တွေကအခြေအနေနဲ့ပတ်သက်ရင်လည်းပဲကံကောင်းမဲ့အချိန်ဖြစ်တယ်လို့ဖော်ပြထားပါတယ်။နောက်အိမ်တော်ရေးကတော့အိမ်တော်ဘက်ရဲ့အောင်မြင်မှုကောင်းကိုရရှိနိုင်တယ်လို့ဖော်ပြထားတာကိုတွေ့ရပြီ။အိမ်တော်ရေးနဲ့ပတ်သက်ပြီးတာယာချမ်းမြေ့တဲ့လာတလာအဖြစ်နဲ့ဖြတ်တန်းရလိမ့်မယ်လို့လည်းစနေနေ့နေ့အစပြုတ်တဲ့မြေပိုင်ရှင်တွေကိုဖော်ပြပေးထားပါတယ်။နော်ကျဲမရင်းနဲ့ပတ်သက်ရင်တော့ပွေတိုးတဲ့နော်ကျမ်းမာရေးသွေးတိုးတဲ့ယောဂရှိတဲ့သူတွေဆိုရင်တော့ပို့ပြီးသတိထားပါသွေးတိုးတဲ့ယောဂမရှိခဲ့ရင်တော့မှသွေးတိုးတဲ့သွေးရဲ့เนาะဒီညင်ညမှုမရှိတဲ့ကျမ်းမာရေးလိုအပ်ချက်တွေပေါ်ပေါက်နိုင်တယ်လို့ဖော်ပြထားတာပါအဲ့တော့စနေနေ့နဲ့အစပြုတ်တဲ့အမြေပိုင်ရှင်နေပြုတ်လို့ရမယ်ကုသိုလ်အစီအစဉ်ကတောက်ကြနေ့နဲ့စနေနေ့တွေမှာအယုံစွန်းအဖြစ်နဲ့စီထမင်းနဲ့လက်ဖက်ရည်အချို့စီထမင်းတစ်ပွဲလက်ဖက်ရည်အချို့တစ်ခွက်အသေးချပြင်ဆင်ပြီးဖျားရှင်ကိုအယုံစွန်းအဖြစ်နဲ့ကတ်လှူဖို့ဖြစ်တယ်။တရက်ထဲမဟုတ်ဘူးနော်အပတ်စဉ်တောက်ကြနေနဲ့စနေနေ့တွေမှာလှူချမ်းပေးသွားရမှာပဲဖြစ်ပါတယ်။နော်အဲ့တော့ဒါကတော့စနေနေ့ပါ။ဒါကြောင့်
ကျွန်တော်ရဲ့မေတ္တာ channel ကနေစုတောင်းမေတ္တာပို့သားရပါခင်ဗျာ